ပြည်မျိုးဟောင်းဆောင်အတွင်ခရီးသွားများအတွက်တန်ဆင်ခန်းပပလက်တွိုင်းလက်နှစ်ခုတည်ဆောက်ရန်စီစဉ်နေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ပကိုးတိုင်းဒေသကြီးပြည်မျိုးရှိတရီခေတ္တရာပြည်မျိုးဟောင်းဆောင်ထဲမှာခရီးသွားများအတွက်တန့်စင်ခန်းပပလက်တွိုင်းလက်နှစ်ခုတည်ဆောက်ဖို့စီစဉ်ဆောင်ရွက်နေတယ်လို့သိရပါတယ်။တရီခေတ္တရာပြည်မျိုးဟောင်းဆောင်အတွင်ရှိရဟန်းနာကန်တော်မင်္ဂလာနေမှာတန့်စင်ခန်းပပလက်တွိုင်းလက်နဲ့ကော်ဖီရှော့တွေတည်ဆောက်သွားဖို့ရှိတယ်လို့ဘဘောကြီးဖရာနေမှာလည်းတန့်စင်ခန်းပပလက်တွိုင်းလက်တွေတည်ဆောက်ဖို့
ဖြစ်ပြီးရှီယောင်ယင်ကျေးမှုဆောင်ဝတ်တွင်တန့်စင်ခန်းတွေတည်ဆောက်ရမှာရှီယောင်ယင်ကျေးမှုအမွေအနှစ်တွေမထိခိုက်စေရေးတဘာဝပဝင်းကျင်တဲ့လိုင်ရောညီထွေဖြစ်စေရေးဆောင်ရွက်ဖို့ဝင်ကြီးချုပ်ကမှာကြားခဲ့တယ်လို့ဆိုပါတယ်တရီးခေတ္တရာပြူမျိုးဟောင်းစုံထဲမှာတန့်စင်ခန်း public toilet တွေတည်ဆောက်ဖို့ရှိနေတာနဲ့ပတ်သက်လို့ရှီယောင်သူတေသနာနဲ့အမျိုးသားပြတိုင်းဦးစီးဌာနမှတာဝန်ရှိသူတဝူးကအခုလိုသုံးသပ်ပြောထားပါတယ်ကျွန်တော်တို့ဌာနကတော့ရှီအောင်အမွေအနှစ်ဆိုင်ပဲပေါ့နော်ဆိုင်တယ်ဆိုင်ပဲဖြစ်တဲ့တိကျပေါ့နော်ဒီကြီးသွားလုပ်ငန်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုဆိုင်ဒီမှာလာနိုင်အောင်လို့ဒီတူပြောလဲကျွန်တော်တို့ကပြင်ဆင်စရာမရှိဘူးပေါ့နော်ဒီဘက်ကတော့ဘာတော့တန်ရှင်းပိုင်းဆိုင်ရာထိပ်သီးမှုပိုင်းဆိုင်ရာကျွန်တော်တို့ကဒီလောက်ပဲဟိုလုပ်ခဲ့တယ်ဘာလို့ကျွန်တော်ဂျီချင်းမှုအမွေအနှစ်ကိုအခြေခံပြီးတော့လာတဲ့ကြီးသွားဧည့်သည်ဆိုတဲ့နိုင်အောင်ကျွန်တော်တို့တခြားဒေတာတွေမှာတော့ဟိုအများကြီးတော့ဆက်စပ်နေတယ်ရတော့ဟိုဟိုအမြင်နဲ့နားတော့ရှိသေးတာပေါ့နော်သူလိုအပ်တဲ့နေရာလေးတွေမှာလည်းပြင်နာစီနာလေးတွေတော့လည်းရှိတာပေါ့ရှေးဟောင်းရင်ကျေးမှုဆုံးတွေဟာရင်ကျေးမှုအမွေအနှစ်တွေကိုအဓိကထိန်းသိမ်းရတဲ့နေရာတွေဖြစ်ပြီးရှေးဟောင်းဆောင်ဝန်များစုမှာတော့ခရီးသွားတွေရဲ့အဆင်ပြေစေဖို့တည်ဆောက်မှုတွေအနည်းနဲ့အများဆောင်ရွက်မှုတွေရှိပြီးလိုအပ်တဲ့နေရာတွေမှာအမွေအနှစ်တွေမထိခိုက်စေဘဲဆောင်ရွက်တာမျိုးတွေရှိနိုင်တယ်လို့သုံးသပ်ပြောထားပါတယ်ပကိုးတိုင်းဝင်ကြီးချုပ်နဲ့အဖွဲ့ဝင်တွေဟာတရီးခေတ္တရာပြူမျိုးဟောင်းစုံထဲမှာဆောက်လုပ်မဲ့တန့်စင်ခန်းတွေကိုတတ်မှတ်ဒီဇိုင်းရတိုင်းဆောင်ရွက်ဖို့ဆောက်လုပ်တဲ့တန့်စင်ခန်းတွေမှာမတန်ဆွမ်းခရီးသွားတွေတက်ကြီးရွယ်ဝတွေအသုံးပြုနိုင်ဖို့လမ်းညွှန်ခဲ့ပါတယ်ဒီအပြင်တရီးခေတ္တရာပြားရရင်ဒီတတ်မှတ်နေရာတွေမှာကျူအာကုန်များစိုက်ထူဖို့ထိုင်ခရီးသွား website နဲ့ချိတ်ဆက်ဆောင်ရွက်ဖို့နဲ့ပြားရရင်ဒီအမှတ်တရလက်ဆောင်ပစ္စည်းဆိုင်တွေတည်ဆောက်နိုင်ရေးတွေကိုလည်းတင်ပြပေးရန်ဝင်ရှိသူတွေကိုလမ်းညွှန်ခဲ့တယ်လို့ဆိုပါတယ်။ပြူမျိုးဟောင်း၃မျိုးထဲမှာအတမျိုးပါဝင်တဲ့ပဲခူးတိုင်းပြည်မျိုးရှိတရေခေတ္တရာမျိုးဟောင်းစုံကိုခရီးသွားအချို့ဝင်ရောက်လေရှိပြီးပြည်ရင်းခရီးသွားတွေအခမဲ့လက်ပတ်လေးလာနိုင်ပေမဲ့နိုင်ငံခြားသားခရီးသွားတွေအတွက်တော့စုံဝင်ကြီးကျပ်၅000တက်မှတ်ထားတယ်လို့သိရပါတယ်ရှင်။